Hallo my mingla ba n crypto ani bian bi ao chu so ba dai ni chan poy pya chin na ga lu to to mya mya le mi ni cha mi ko phi de bo no a ra ba le so di coin ni ko belo myo chi ya me zine pa pat da twet che da a dikar do zine pa pat de british ni ko coin market cap to di circulating supply to total supply to ga ni bi do belo myo song phya ya me le bo no ai e pai yo chan a dikar tha bi so swin lwin chin ma le ba lo so တော်တော်များများကဒီအပိုင်းကိုနားလေပုတ်ခတ်တယ်ဘောနော်ဒါအောင်နားမလေဘူးဆိုလို့ရှိရင်ကျွန်တော်အဝယ်ထားတဲ့ কয়न นี่ကအထင်သလောက်တတ်မဲ့ কয়न นี่မဟုတ်တာဖြစ်နေတတ်တယ်ဘောနော်အဲအကြောင်းဒီအเจ้าကိုဘာတူမဆို কয়न ဝယ်တဲ့လူမှန်သမီးနားလေထားဖို့လိုအပ်တယ်ကိုကျွန်တော်ထင်ပါတယ်ဒါကြောင့်ဒါအရေးကြီးတဲ့အချက်ပါအဲအရင်ဆုံးကျွန်တော်ပြပြချင်တာက market cap ဆိုပါလေဘောနော် market cap ဆိုတာကဒီအရှည်တဲ့ কয়न ဒီအကုန်လုံး circulating supply တွေအကုန် circulating supply တွေက coin တွေကို price သူရအခုလောလောဆယ်အများကြီးလုံးနေတဲ့အ coin coin ရဈေးနဲ့မြောက်လာတာ market cap ပေါ့နော်ဆိုတော့ဒါဆို circulating supply ရပါလေ circulating supply ဆိုတာကအခုလောလောဆယ်ကိုရို့ဟိုကိုဒီ market ထဲမှာဝဲနိုင်ရောင်းနိုင်တဲ့ total အမောင့်ပေါ့နော်ရှိသမျှနောက်လူက coin 3 coin 4 coin အဲနောက်လူက coin တရား company တစ်ခုက coin 1000 အဏ္ဏရန်ခွာကောင်းတသိထားပါတော့အဲ့လိုမျိုးကုန်ထားတဲ့အမောင့်တွေအကုန်လုံးကိုစွတ်စွတ်ပေါင်းလိုက်လို့ရှိရင်ဒါအာစိုက်ကူလိတ်ဆပ်ပ ्लाई ဆိုရရအဲ့စိုက်ကူလိတ်ဆပ်ပ ्लाई ကိုကျွန်တော်တို့ကဒီအဲ့စိုက်ကူလိတ်ဆပ်ပ ्लाई ကိုပေါ့နော်အခုဒီနေ့ဒါမှမဟုတ်အခုအချိန်မှာအဲ့ဒီကွိုင်းတကွိုင်းရဲ့အရောင်းဝယ်ဈေးနဲ့မြောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာရရမယ်ဆိုတော့အာမာကတ်ကက်ဆိုရရနော်နောက်တစ်ခုပေါ့နော်ဒီဒီအဲထဲမှာနောက်တစ်ခုနားလည်ထားမှာဒီတိုတယ်ဆပ်ပ ्लाई total supply ဆိုတာကပါလဲဆိုတော့ဒီ coin အခုလောလောဆောရှိရေ circulating supply ကဘလောက်အထိနောက်ပိုင်းမှာတိုးသွားနိုင်နေပါวะနော် big coin ဆိုလို့ရှိရင်2000အာ2100ကျော်လာပြီအဲ့ကြမှာဒီဒီ number ကိုရောက်มาပေါ့နော်ဖြည်းဖြည်းချင်းထွက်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 သွားมา ethereum ဆိုရင်တော့ limit မရှိဘူးတောက်လျှောက်အဲ20မှာဒါပေမဲ့ e2.0 လာလို့ရှိရင်တော့ เออ eth 0หลอลงเลยเนาะဒီက uh, ေ uh, woman, ာင်က deflation ပြန်ဖြစ်မှာဆိုတော့ဒီ infinity mode ပဲねတိုးသွားမှာဘယ်ねယော့တာဖြစ်မှာပေါ့เนาะဟို Binance coin ဆိုရင်အကောင့်ကြီးပါထွက်ပြီးတော့ရေးပေါ့เนาะတစ်အစ်ထွက်တာမရှိတော့ဘူးနောက်ပြီးတော့ Binance ကလည်း band mechanism ထည့်ထားပြီးဆိုတော့ဒီကောင်ဒီ number ကအဲရေရှိမှာယော့သွားပိုပဲရှိရေပေါ့เนาะအဲ့လိုပဲ January လိုက်ကြည့်လို့ရတယ်ဥပမာ Solana ဆိုရင်ဒီ number က อ่าตะเวอတေ e, um ာ့จ่อลาพี่ damage set ตั้วณีอูมาใช้อูมั้ยเอ่อ Cardano มาဆိုလဲ45 billion ကိုသူက32 billion ထ so, e uh, mm ိထ hmm. ွက်ပြီးသ like ွားကြီးဆိုအဲ့လိုမျိုးไลပြီးရကြည့်လို့ရရပေါ့เนาะဒီဟာเนี่ยကြည့်ပြီးတော့送ဖြတ်လို့မရတာတော့ Stablecoin ပေါ့เนาะဘာဖြစ်လို့လဲဆိုတော့ဒီ Stablecoin ကြီးကတော့သူကဒီနံပါတ်ကြီးကတောက်လျှောက်သူထက်ထုံရင်ထက်တက်တယ်သူရော့သွားရင်ပြန်ပြီးတော့နံပါတ်ကကျသွားမှာเนาะ Stablecoin ကြီးရောကြည့်လို့မြင်အောင်ဒါပေမဲ့ကျွန်တော်တို့ဒီอ่า Cryptocoin တခြားอ่า token နေနဲ့ coin နေ coin နေနဲ့တော့ကြည့်လို့ရတယ်ပေါ့အဲ့တော့ကျွန်တော်ဒီကနေပြီးတော့ကျွန်တော်ဘာကြီးတီးလို့ရလဲဥပမာအာဥပမာတွေနဲ့တွက်လို့ရတယ်အဲကျွန်တော်ဥပမာတစ်ခုပေးရရင်ကျွန်တော် favorite ဥပမာကတော့ရှီပါပေါ့เนาะဒါလွယ်လို့ကျွန်တော် pick လုပ်လိုက်တာပါတခြားတခြားတော့မဟုတ်ပါဘူးဆိုတော့သူကဥပမာလောလောဆယ်အကူက3 4လုံးနေ3ဖြစ်နေပေါ့เนาะအဲ့တော့သူသား1ဒေါ်လာကိုရောက်မလားသူ1ဒေါ်လာကိုရောက်ဖို့ဆိုရင်ကျွန်တော်တို့က ที่1ดอลลาร์เนี่ยดิไซเคลิติ้งซัพพลายเนี่ยก็หม่ောက်ยามาเนาะအဲ့ဒါမှာ market cap ဖြစ်มาအခုသူ့ရဲ့ market cap လောလောဆည်อ่ะ20 billion ရှိအောင်เนาะ21 billion လောက်ရှိတယ်အ big one อ่ะ1 trillion ရ you know, ှ solution, uh, the, uh, enough, so trillion, only, so ိတယ်အဲ့တော့သူ data 1ดอลลาร์ရောက်ဖို့ဆိုလို့ရှိရင်အာဒီอ่าไซเคลิติ้งซัพพลายကိုကျွန်တော်တို့อ่ะ1ดอลลาร์เนี่ยหม่ောက်ไล่มั้ยဆိုတာ trillion 1334 1334 550 trillion လောက်ဖြစ်သွားမယ်เนาะဒီ market cap อ่ะ big coin ရဲ့ market cap တောင်မှအခုမှ1 trillion ပဲရှိသေးတာဆိုတော့ဒီကောင်10ဒေါ်လာရောက်ဖို့ဆိုတာဒီအချိန်တိုအတွင်းမှာဘယ်လိုမှဖြစ်နိုင်ဘူးဘယ်လိုအချိန်မျိုးမှာဖြစ်နိုင်လဲ big coin ကအာ quadrillion 1 quadrillion နေပါးဖြင်းနေတော့တမျိုးပေါ့ဒါမဲ့အဲ့လောက်ကြီး big coin ရဲ့ဖြစ်ဖို့ဆိုတာလေကျွန်တော်တို့လူတွေကပတ်စံဘယ်လောက်ထဲ့ပွဲနိုင်မှာလဲဒါမျိုးတွေတွက်ကြည့်လို့ရတယ်ဆိုအဲ့ဒါတော့အလွယ်တွက်နှီးပုံတော့ဘယ်ကောင်ကဘယ်ဈေးကိုရောက်နိုင်လဲမရောက်နိုင်ဆိုတာအလွယ်တွက်နေအဲ့ကျွန်တော်ဒီတစ်ထက်ပြီးတော့ အသေးစိတ်ရှင်းပြချင်တာကဒီ market cap ဆိုတဲ့အပေးကတကယ်တမ် ओ, ओ, းတော့ဘာလဲတူလဲဆိုတော့အလွယ် indication တခုပဲဖြစ်တယ်တကယ်အတိအကျပြောလို့ရရင်ဟာမဟုတ်ဘာကြောင့်လဲဆိုတော့ကျွန်တော်ဆက်ပြီးရှင်းပြပေးမယ်เนาะဒီမှာကျွန်တော်နည်းနည်းပတ်ပါအဲဟိုလေးရေးပြီးရှင်းပြပေးမယ်ဥပမာကျွန်တော်တို့မှာအာ bobin yaw ne business tha ba lo bobin yaw ne business ah coin baw no coin no bobin yaw ne business maw coin ne ba do yaw coin yen crypto coin so bi janoa thau de ba no yen crypto coin so bi yo janoa sa pyo coin thau lai janoa coin blaw ba thau <laughs> mla so coin de ya ba thau la ah <laughs> so yin total <laughs> supply ha coin de ya no circulating <laughs> supply janoa aku lol lo se issue lout ta janoa se coin ba issue lout ta de so circulating supply ya se coin haut de no circulating supply ya se coin ETH coin ကိုကျွန်တော်ကတရရရပေါ့နော်တရရရကဲငါမင်းကိုအာတကွိုင်းကိုနော်တကွိုင်းကိုအာဒေါ်လာ100နဲ့ရောင်းမယ်တို့ပြီးရောင်းလိုက်တယ်ပေါ့နော်အဲ့ဆိုရင်ချက်ချင်းဒီမြန် crypto coin ရဲ့ market cap ကဘယ်လောက်ဖြစ်သွားလဲဆိုတော့10အမြောက်100ပေါ့ circulating supply က100 10ဆရှိတာပေါ့နော်ဒေါ်လာ100နဲ့ကျွန်တော်တကွိုင်းကိုတွားရောင်းလိုက်တဲ့အတွက်ကျွန်တော်ရဲ့ market cap ကဘယ်လောက်ဖြစ်သွားလဲဆိုတော့ဒေါ်လာ1000ဖြစ်သွားတယ် ဟုတ်တ <im> ယ်နော်ဒါပေမဲ့ကျွန်တော် market ကကွာဒေါ်လာတစ်ထောင်ရှိပြီမဲ့နောက်ထပ်ဒီ3ควายနဲ့มาတကယ်တမ်းအဲ3ควายနဲ့มาကျွန်တော်က6ควาย catenin ထားရလို့ကိုကျွန်တော်က6ควาย catenin ထားရနော်နောက်တယောက်တစ်ควายရသွားတယ်နောက်ဟာဒီဟောတရာနဲ့ရောင်းနိုင်မှာအဲ့ဟာကပြဿနာပဲဘာဖြစ်လဲဆိုတော့ပထမနောက်ဒီလူကတရာကျွန်တော်တယောက်တရာနေရာနဲ့သွားရောင်းလို့ထားပါတော့နောက်တယောက်ကိုကျွန်တော်ကဒေါ်လာတစ်ထောင်နဲ့ရောင်းလိုက်ဟုတ်တယ်နော် ดอลลาร์1000เลยยောင်းเลยอ่ะสรุปเนี่ยของไอ้ดี market cap กว่าชิ้นๆ3ติ้งขึ้นတော့เนาะ market cap ก็3ติ้งเนี่ยだแม้ตะเกรนคู่มานอกดุริยะ100กว่าดอลลาร์ปฐม100กว่า100แน่แห่ทานะเนาะดุริยะ100กว่า100แน่แห่ทาเลยเออดี100แน่ยောင်းแน่อยู่อ่ะตะเกรนนอกแท้100ไหลยောင်းอยู่จั่นแน่หลูนี่อ่ะแห่บ่มล่ะบ่แห่อูล่ะสรุปโหมูตีพี่ด่อเบ้ธีอ่ะซုံဖြတ်ตัว 페나마켓캡ကြီးကမြင့်နေလို့လေမြင့်နေတိုင်းလေအာဘယ်လိ आ, ုပြောရမလဲမာကက်ကပ်ကြီးကမြင့်နေတိုင်းလေအဲဒီ কয় ကောင်းတယ်လို့ပြောမှာအထူးသဖြင့်တော့အစ်စ်လောက်တဲ့ কয় တွေမှာဒါကဒီလိုမျိုးကစားလို့ရတာပေါ့နော်။သူကအာ circulating supply ကိုဟိုနပတ်ကိုအကြီးထုတ်ပေးထားလိုက်မယ်။ပြီးတော့တကယ်တမ်းအာ80%လောက်90%လောက်က team ကနေကိန်းထားတယ်။နော်ဒါဒါကျွန်တော်တို့တွေ့ အတိတ်ဒီမှာတွေးရတဲ့ပုံစံပေါ့ပြီးရင်10%လောက်ကို public ထဲကိုချပစ်လိုက်တယ်10%လောက်ကိုဒါပဲ private ကိုပေးလိုက်တဲ့ပညာဆိုတကယ်တမ်းဒီဒီသူတို့ရောင်းဝယ်နေတာယူကြည့်ပြီးတော့ market cap ကြီးကတကယ်တမ်းတက်လာတာ um ဒီအဲ့အချိန်မှလာဒီ team ကလူတွေကဒီအဲ့ဂျန်တဲ့80%ကိုကောက်ပြီးတော့ဝုံတိုင်းဆိုပြီးတော့ဒီ market ထဲကို dump ချလိုက်ရင်အဲ့ market ပြောဝုံတိုင်းဆိုဆင်းတော့အဲ့တော့ market cap ဆိုတာကလေတကယ်တမ်းတော့အယောင်းဝယ်ဖြစ်နေတဲ့ ကုနကု10%အာ20%လောက်ကိုကြိပ်ပြီးတော့ရှိသည်မြ100%ကို evaluate လုပ်လောက်တယ်။ပြောရကျွန်တော်အဲဒီရှိသည်မြ coin အကုန်လုံးရဲ့ဈေးကိုမှန်းတာ။အဲ့တော့မှန်းမှုဟို chance ကနည်းတယ်ဗောနော်။ဒါမဲ့ဒီလိုမျိုးအဲ့တော့ဘာတွေကိုကျွန်တော်တို့ကကြည့်ရမှာလဲ။အဲ့တော့ဘာတွေကိုကြည့်ရမှာဆိုတော့24 hour volume ဆိုတာနဲ့ပြန်ကြည့်ရနော်။ဥပမာ market cap က48အာ4 4.0 billion ရှိတဲ့ account က24 hour value value က20 billion လောက်ရှိရဆိုလို့ရှိရင်ဒါကကျွန်တော်တို့ဘာပြောလို့ရရလဲဆိုတော့ um d405 the 20 million so bla banana so 4 2 2 sadness say so 5% long ne you know, 5% long ne wa lạn pio song phan la alu mo ba ne jarou ao ka ha ri tuwa tuwa pio ji me so yin no u ma tha ba rap big kwai mo ne ba tot ne ha ri jarou sha lai me ah ai gao de ne ya shi la ma shi ya wa no de gao ma shi ya the Sh uh, is, market cap ka lo 13 မီလီယံရှိတယ်ဒါမဲ့24 hour following က260 million ပဲရှိတယ်ပြောရရင်ဒီတိတိလေးနဲ့ဒီအကြီးကို送ပြထားဒါမျိုးကကျွန်တော်ကကြောက်ရတယ်ဆိုတော့အောက်ကိုတွายပို့ဆို့ပို့ဆို့ရတဲ့ဟာတွေတွေ့လာလိမ့်မယ်24 hour following ကဒီနံပါတ်ကလည်းအဲ့တော့အာกွိုင်းကြီးရေမာတာလေးကျွန်တော်ကအမှန်ယူရိုးရတာတကယ်တမ်းအာกွိုင်းအစ်စ်တီရာဒါကိုဒီ24 hour following ကိုပတ်စံပေးပြီးတော့ပတ်မှုလို့လည်းရသည်ရဲ့အဲ့တော့ဒီ crypto ควายเวรเนี่ยมาดาก็อัจแจ้งเนี่ยเราจี้รูปยาไปอ้ายเปาะเนาะだเมดีอ้ายเปိုင်းเนี่ยจี้ပြီးတော့လေလုံးဝအုတ်တုံတော့ရုံးလို့မပြောဘာလို့တချို့နံပါတ်ကြီးတဲ့လို့မသိရင်မသိတဲ့လို့လှူဆားလို့ရတယ်လှူဆားနေရဲ့လူတွေလည်းရှိရယ်လှူဆားရဲ့အကွက်တွေကိုကိုယ်ကမမြင်မဲနဲ့အဲမမြင်ဘူးဆိုတော့ခန်းရဖို့များတယ်ပေါ့เนาะဒါကတော့ကျွန်တော်ควายအစ်တစ်တွေထားလာရဲ့နေရာမှာဒီ circulating supply total supply market cap 24 hour volume အဲ့၄ခုကိုကြည်ပြီးတော့ဘယ်လိုဆုံးဖြတ်ရမယ်ဆိုတာလေးကို အာအကျဲမြင်ပြောပြရပါတော့နော်ဒါကိုကြည့်ပြီးတော့သတ်ပြီးတော့ဒါကိုကြည့်ပြီး送ပြပေးပြီးသွားရင်တော့ကျန်တဲ့အချက်လက်တွေနဲ့ဆက်ပြီးတော့ထောက်ရမယ်ပေါ့နော်ဒီဒါတစ်ခုထဲနဲ့တော့送ပြလို့ရရလို့တော့ပြောတာမဟုတ်ဘူးဒါပေမဲ့ဒီဟာတော့အထောက်ကိုပြုမယ်အာကြည့်ရမယ်အချက်တွေကတစ်ခုပေါ့အဲ့တော့ဒီဟာကိုအာဒီအချက်လေးချက်ကိုကြည့်ပြီးတော့ပေါ့နော်ဒီသေးလေးကိုအာလာမဲ့နီးဆက်တဲ့အာတပတ်တလအတွင်းမှာရှိဖြစ်နိုင်တဲ့သေးတို့အာနောက်ပြီးတော့အာ ทีไคว่ตะคูอะเหวยเตินหลามวยเตินหลาเอ่อဒီ team ကယူထားတာများနေလားမများဘူးလားဒါတွေလဲကျွန်တော်เอ่อ video ထဲမှာပြပြနေကြပါเนาะ team ကယူထားတယ်ဆိုတော့သူ့ရဲ့ blockchain ပေါ်မှာ holder တွေရဲ့ information တွေကိုตรวจสอบလို့ရတယ်အဲ့ဒါတွေตรวจကြည့်တာနောက်ပြီးတော့24 hour volume ကဘယ်လောက်လဲနောက်ပြီးတော့ check ကြည့်လို့ရသေးတာကဒီ project နဲ့ပတ်သက်ပြီးတော့ဥပမာသူ့ရဲ့ social channel တွေမှာလူပိနေအောင်ကစကားပြောနေတယ်လူပိနေအောင် ကအဒီဟာတကယ် active ဖြစ်ပြီးတော့ లై లై နေလေပေါ့เนาะအဲ့ဒါကြီး లై ကြည်ပြီးတော့အများအများကြီးကြည်ပြီးတော့送ဖြတ်ရမှာပေါ့။ဂျန်နေအပိုင်းဂျန်နေဟိုတေ့ဂျင်နေအပိုင်းနေရှင်လဲ comment မှာရေးခဲ့ပေးလို့ရပါတယ်။ကျွန်တော်လဲနောက်ထပ်ຈုံကြီးຈုံတို့ဒီ coin တစ်ခုရဲ့ quality ကို送ဖြတ်ရတဲ့အချက်လေးနဲ့ပတ်သက်ပြီးတော့ video လေးထပ်လုပ်ပြီးတော့ပါ့မယ်။ဒီနေ့ရတော့ဒီဒီအာဒီ check ကိုကြည်ပြီးတော့送ဖြတ်တဲ့အပိုင်းအတော့ဒီလောက်ပါပဲခင်ဗျာ။ကျေးဇူးအများကြီးတင်ပါတယ်။